လူငယ်တဲ့နှစ်အနေငယ်ကလေးကမြန်မာလူငယ်တွေကြားမှာဂျပန်ရုပ်ပြကာတွန်းတွေအန်နီမေးရှင်းဇာတ်လမ်းတွေအတော်ရေပန်းစားနေတာပါမန်ဂါလို့ခေါ်တဲ့ဂျပန်ရုပ်ပြကာတွန်းတွေအန်နီမေးလို့ခေါ်တဲ့အထူးပြုလုပ်ချက်တွေနဲ့ဖန်တီးထားတဲ့ကာတွန်းဇာတ်လမ်းတွေတွေကိုရန်ကုန်မြို့အမျိုးသားပြတိုင်းမှာပထမဦးဆုံးအကြိမ်အဖြစ်ပြပွဲကျင်းပနေတယ်လို့ပွဲစီစဉ်သူကအခုလိုပြောပါတယ်အဓိကကတော့မန်ဂါပါတဲ့အန်နီမေးပြီးတော့ဂိမ်းစ်ပေါ့နော်ဒီသူတို့စီမှာဆိုရင်တော့မန်ဂါကဒီလိုမျိုးအမတို့ဒီကတ်တွန်းဆွဲတဲ့စာအုပ်ပေါ့နော်စာအုပ်ကနေစပြီးတော့ဖြစ်လာတဲ့အမှုပညာကို technical နဲ့ပေါင်းပြီးတော့ technician နဲ့ပေါင်းပြီးတော့ဒီရုပ်ကောင်လေးတွေဖြစ်လာအောင်အသက်သွင်းပြီးတော့ဒီလွေရွေလျားမှုတွေဖြစ်လာအောင်ဖန်တီးထားတဲ့ဒီ animation တွေပါတယ်ပြီးတော့အဲ့ရနေတဆင့်ဒီ character လေးတွေကို games တစ်ခုအနေနဲ့လဲဆော့နိုင်အောင်ပေါ့နော်ကစားနိုင်အောင်အတွက်ဖန်တီးထားတဲ့အဆင့်ထိရှိပါတယ်ဂျပန်ကာတွန်းအန်နီမေးရှင်းဂိမ်းဖန်တီးမှုအမှုပညာပြပွဲကိုအမျိုးသားပြတိုင်းမှာဖေဖော်ဝါရီလ14ရက်နေ့ကနေမတ်လ6ရက်နေ့အထိသတင်းသုံးပတ်ကြာပြသထားမှာပါ။ယနေ့ရက်ဝေးကလူငယ်တွေလာရောက်လေ့လာနိုင်အောင်လို့ပြပွဲရက်ရှည်ပြသဖြစ်တယ်လို့သူကဆက်ပြောပါတယ်။တော်တော်များများလာကြတယ် International School ရောရိုးရိုးကိုပိုင်ကျောင်းနေရောပေါ့နော်ဒီတက္ကသိုလ်တွေရာယဉ်ကျေးမှုတက္ကသိုလ်တို့ပညာအမှုပညာတက္ကသိုလ်တို့ဆိုလို့ရှင်တို့ group လေးလေးနဲ့လာကြတာလည်းရှိပါတယ်နောက်ပြီးတော့မတို့ကဒီ bus project ဆိုပြီးလုပ်ထားတာရှိရယ်တို့ဂျပန်ရဲ့ supporting အနေနဲ့ဒီနေပေါ့နော်ရန်ကုန်မြို့ရင်းမဟုတ်တဲ့တောင်ပိုင်းတို့မြောက်ပိုင်းခရိုင်ကအကြောင်းလေးတွေရောကကလေးလေးတွေပါလာရောက်ပြီးကြည့်ရှုနိုင်အောင် bus ကားတွေအမားတို့ကစီစဉ်ပေးထားတဲ့အစီအစဉ်လေးတွေလည်းရှိပါတယ်အဲ့တော့အတက်နိုင်ဆုံးဒီပွဲရက်ရှိကျင်းပခြင်းရည်ရွယ်ချက်ကတော့မြန်မာပြည်တဝန်းလုံးမှာရှိကြတဲ့ပြည်သူပြည်သားတွေရောလူကြီးလူငယ်မရွေးပေါ့နော်မိဘတွေကလည်းကိုသားသမီးကိုအထောက်ပံ့ကောင်းနေပေးနိုင်အောင်ဒီလိုပွဲမျိုးကိုလာရောက်ကြည့်တင်တယ်လို့အမအနေနဲ့ကတော့ထင်ပါတယ်ပြီးခဲ့တဲ့နှစ်ပိုင်းဒီမှာတော့ cosplay လို့ခေါ်တဲ့ဂျပန်ကာတွန်းဇာတ်ကောင်တွေအတိုင်းဝတ်စားကြပြီးဝါသနာတူလူငယ်တွေတွေ့ဆုံကြတဲ့တွေ့ဆုံပွဲတွေကိုလည်းဇာတ်လိုက်ကျင်းပလာနေပါဗျ။ဒါကြောင့်ဂျပန်ကာတွန်းအန်နီမေးရှင်းဇာတ်လမ်းတွေတွေဟာမြန်မာလူငယ်တွေကြားမှာအတော်လေးပြန့်နှံ့နေတယ်လို့မတ်ဒါလီဝင်းထိန်ကသုံးသပ်ပါဗျ။ဖွင့်ပွဲနေ့ရောမတို့ brush show လုပ်တဲ့နေ့အောင်ပေါ့နော်။เจ้าก็นี่ပြီးတော့เจ้าပါမောင်ခချုပ်တို့ပါတော့အကုန်လုံးတက်ရောက်ကြပါတယ်အဲ့ဒီအပြင်เจ้าသားလေးတွေတော်တော်များများစိတ်ဝင်စားနေတက်ရောက်ပါတယ်အထူးသဖြင့်ပေါ့เนาะဟိုကလေးလေးတွေလည်းတိကြတယ်အမတို့စီမှာဆိုလို့ရှိရင်3တန်း4တန်းတိတက်လောက်တဲ့အရွယ်အစားပြီးကလေးလေးတွေအကုန်လုံးတိကြပါတယ်အဲ့လိုကလေးလေးတွေကနေစတဲ့အပြင်ကိုနောက်ပြီးတော့ဒီလူလက်ပိုင်းနေပေါ့เนาะအမတို့တက်ကတူတက်နေတဲ့အရွယ်ပေါ့เนาะအဲ့အရွယ်တွေကအများဆုံးစိတ်ဝင်စားကြတယ်တော်တော်လေးကိုကျေပြတ်နေပါတယ်ဟိုတနေ့อ่ะဆိုလို့ရှိရင်ဒီမှာဆယ်မီနာတစ်ခုလုပ်သွားတယ်အဲ့ဆယ်မီနာမှာဆိုလို့ရှိရင်လည်းအမတို့ခန့်မှန်းထားတာအယောက်50ကိုအယောက်160ကျော်သွားတဲ့အထိကိုလာပြီးတော့ကြည့်ရှုအားပေးတဲ့အထိကိုဖြစ်သွားပါတယ်အဲ့လိုမျိုးလေးတွေဆိုတော့လေအမတို့လည်းသူတို့လည်းကျေနပ်အားရတယ်ဝမ်းသာကုန်ယူတယ်ကိုမြန်မာလူမျိုးတွေထဲမှာလည်းဒီထက်စိတ်ဝင်စားတဲ့လူတွေရှိသေးတယ်ဆိုတာကိုသိရတဲ့အတွက်သူတို့လည်းဒီထက်မကပို့ပြီးတော့အထောက်ပံ့ကောင်းနေပေးနိုင်အောင်သူတို့လည်းစီစဉ်နေတယ်လို့အမထင်ပါတယ်ဒီပြပွဲကိုလာရောက်ကြည့်ရှုကြတဲ့လူငယ်တွေကလည်းကိုကြည့်ဘူးတဲ့ကတ်တွန်းဇာတ်လမ်းတွေရဲ့နောက်ခံဇာတ်လမ်းတွေအကြောင်းသိရတဲ့အတွက်ဝမ်းသာနေကြပါတယ်။ဝမ်းသာပါတယ်။စသတင်းစကြတော့အံ့ဩပါပါတယ်။ဒီငငယ်တော့ကြည့်ခဲ့ကတ်တွန်းတွေပုံစံတွေပြန်မြင်ရပျော်ရွှင်ပါတယ်။ဟုတ်။ဇာတ်လမ်းသူတို့ဘယ်နှစ်ခုနှစ်ကရေးရလို့ဘယ်သူအဲ့လိုအကြောင်းအရာတွေပေါ့နော်။သူတို့ဘယ်လိုရေးရရင်ဘယ်လောက်အနီမဲရိုက်ဖို့အတွက်ဘယ်လောက်ကုန်ကြရလဲဆိုအကြောင်းတွေမှသိရပါရှင့်။မူလာတဲ့အရွယ်ကလေးကဂျပန်ကာတွန်းဇာတ်လမ်းတွေတွေကိုကြည့်ရှုခဲ့တဲ့လူငယ်တူကတော့သူ့အနေနဲ့ဒီကာတွန်းတွေကိုကြိုက်နှစ်သက်ရတဲ့အကြောင်းကိုအခုလိုရှင်းပြပါဗျ။ဟိုတမီးကဘလို့ပြောမလဲ။သူများတွေကပေါ့ရှင်ဟိုဒီအရွယ်ကြီးနဲ့ကာတွန်းကားကြည့်တယ်ဆိုရတော့ပြောကြတာပေါ့။ဒါပေမဲ့တမီးကဒါအနုပညာတစ်ခုလိုပဲပေါ့။ဟိုတချို့အပြင်မှာမလုံနိုင်တဲ့အရာတွေကိုသူတို့ကာတွန်းကားတွေနဲ့ပြတယ်။အန်နီမေးရှင်းတွေနဲ့ပြတယ်။အဲ့တော့ပို့ပြီးတော့ပေါ့လွင်တယ်ပေါ့။ပို့ပြီးတော့ကြည့်ရတယ်အဆင်ပြေလို့ထင်ပါရှင်။အခုကျင်းပနေတဲ့အနုပညာပြပွဲလို့cosplay ဝတ်စုံတွေဝတ်စားပြီးတွေ့ဆုံကြတဲ့တွေ့ဆုံပွဲတွေလို့ကျင်းပပြီးရှင်အဖြစ်ဝါသနာတူလူငယ်တွေတွေ့ဆုံခွင့်ရတယ်လို့မခန့်ခန့်ချောကဆက်ပြောပါတယ်ဟိုကောင်းပါလေရှင်တို့တချို့ဆိုဒီလိုမျိုးသမီးတို့ကတ်တွန်းကားကြိုက်တဲ့လူတွေအားဆိုလို့ရှင်တာမန်ပတ်ဝန်းကျင်မှာဆိုလို့ရှင်တိတ်အဆင်မပြေဘူးပေါ့ရှင်ပြောရဆိုရတာလည်းဝါသနာချင်းမတူတော့အနေနဲ့အခက်အခဲတော့ရှိတာပေါ့အဲ့လိုပွဲလေးတွေလုပ်ပေးလိုက်တဲ့အခါကျတော့ဝါသနာတူတဲ့လူတွေစုပေးလို့ဖြစ်သွားပြီးတော့စကားပြောရတာလည်းတယောက်စကားတယောက်နားလည်ပေါ့ဟောပို့ပြီးအဆင်ပြေတာပေါ့ရှင်ဟုတ်ကဲ့ပြပွဲကာလအတွင်းမှာလာရောက်ကြည့်ရှုကြတဲ့လူငယ်တွေစီကနေကတ်တွန်းအန်နီမေးရှင်းပညာနဲ့ဂိမ်းတီထွင်ဖန်တီးမှုပညာတွေကို
တမွေးဝမ်းကြောင်းပညာအဖြစ်သင်ယူနိုင်ဖို့အစီအစဉ်တွေရှိမရှိမေးမြန်းတာတွေကိုအများဆုံးကြုံတွေ့နေရတယ်လို့ပွဲစီစဉ်သူကပြောပါတယ်ဒီဟာကကြည့်လို့ကောင်းလို့လာကြည့်ကြတာမဟုတ်ဘဲနဲ့ creation အပိုင်းကိုကိုယ်တိုင်က creator တယောက်ဖြစ်လာဖို့အတွက်ကိုစူးစမ်းကျင်တဲ့လူငယ်လေးတွေအများဆုံးတွေ့ရပါတယ်။အဲ့အတွက်ကျောင်းဖွင့်မလား၊ကျောင်းတက်လို့ရမလား၊ပညာဘမှာသင်လို့ရမလဲ၊ဘလို့ဆွေးနွေးလို့ရမလဲဆိုတဲ့ question တွေကတော့တော်တော်လေးများပါတယ်။ဂျပန်နိုင်ငံမှာတော့ကာတွန်းဇာတ်လမ်းတွေနဲ့ game ဖန်တီးမှုတွေကိုတမွေးဝမ်းကျောင်းပညာတရက်အနေနဲ့လုပ်ကင်နေတာကြောင့်မြန်မာနိုင်ငံကစိတ်ဝင်စားတဲ့လူငယ်တွေအနေနဲ့လည်းဘာသာနာကိုအရင်ခံတဲ့တမွေးဝမ်းကြောင်းပညာရဲ့အဖြစ်လေ့လာနိုင်အောင်နှစ်နိုင်ငံကြားနည်းပညာတွေမျှဝေသွားဖို့ရှိတယ်လို့ပွဲစီစဉ်သူကပြောပါတယ်။ဒီသူတို့ဘက်က National Arts Center ဘက်ကရောဂျပန်အစိုးရကအကြီးကဲတယောက်လည်းရောက်နေတဲ့အတွက်ကြောင့်မလို့သူတို့ကိုဘယ်လိုမျိုးထပ်ပြီးတော့ supporting တွေလုပ်ပေးနိုင်မလဲ။အမတို့မြန်မာပြည်မှာရှိတဲ့ဒီလူငယ်လေးတွေအတွက်ပေါ့နော်ဒီပညာပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိ support လုပ်ပေးနိုင်မလဲဆိုတဲ့အရာတွေကိုလည်းသူတို့ဆွေးနွေးသွားပါတယ်။အနှင်းနဲ့အမြန်ကတော့ဖြစ်လာမယ်လို့အမမျှော်လင့်ပါတယ်ဖြစ်နိုင်လာတော့တဲ့အထိလဲစူးစမ်းသွားဖို့အမဝင်မလေးဘူးအဲ့ဒီအတွက်အမလည်းတတ်နိုင်တဲ့လောက်သူတို့ဘက်ကအမလည်းအထောက်ပံ့ကောင်းနေပေါ့နော်သူချက်ချင်းကြီးမဟုတ်ရင်တော့မှဒီထက်မကအောင်မြင်တဲ့ပွဲမျိုးဒါမှမဟုတ်ပညာတစ်ခုခုပေါ့နော်အမတို့မြန်မာပြည်သူပြည်သားတွေကိုပေးနိုင်မယ့်ပညာတစ်ခုခုပေးနိုင်အောင်လို့လာရောက်ပေးနိုင်တဲ့အထိအမသူတို့တောင်းဆိုထားတာလည်းရှိပါတယ်ဖေဖော်ဝါရီလ20ရက်နေ့နဲ့မတ်လ5ရက်နေ့ဒီမှာတော့နေပြည်တော်ရုပ်ရှင်ရုံမှာကာတွန်းဇာတ်လမ်းတွေကိုအခမဲ့ပြသသွားမှာပါလွန်ခဲ့တဲ့25နှစ်ကနေဒီနေ့ထိထွက်ရှိထားတဲ့ဂျပန်ရုပ်ပြကာတွန်းတွေအနီမေးရှင်းဇာတ်လမ်းတွေတွေနဲ့ဂိမ်းဖန်တီးမှုတွေကိုရန်ကုန်မြို့အမျိုးသားပြတိုင်းမှာသုံးပတ်တာခင်းကျင်းပြသထားမှာဖြစ်ပါတယ်ဂျပန်ကာတွန်းဇာတ်လမ်းတွေတွေကိုလည်းရန်ကုန်မြို့မှာရှိတဲ့နေပြည်တော်ရုပ်ရှင်ရုံမှာအခမဲ့ပြသအောင်မှာဖြစ်တာကြောင့်ရုံပိတ်ရက်တွေမှာတွားရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်ရှင်ကျွန်မတင်ကြီးလင်းပါ